ကျွန်တော်ရဲ့နေ့စဉ်ပြုလုပ်ပြီးနေတဲ့ live training ပေါ့နော်ဒီနေ့တော့ result ကိုဒါကျွန်တော်ပြန်ပြီးတော့ sharing လုပ်ပေးပါမယ်လောလောဆယ်ကကျွန်တော်ဒီနေ့မှလေးပေါ့နော်1 minute canary က daily rate canary လောက်တော့မှရှိနေတာဖြစ်တဲ့အတွက်ကျွန်တော်ထုံးမှန်တိုင်းပဲမထွေသေးဘူးကျွန်တော်စောင့်ကြည့်ခဲ့ပါနော်အဲ့ဆိုတော့ကျွန်တော် trade ခဲ့မယ်ဆိုရင်ဘာဖြစ်မလဲဆိုတော့ကျွန်တော်ပထမပေါက်ဒီနာက10 entry ကတော့သူ stop loss ထိနေမယ်ဒီနားမှာနောက်ထပ်တစ်ခါရောင်းနေ10 entry ကတော့သူ win နေဖြစ်လိမ့်မယ်ပေါ့နော် listen real ကတော့ဒါသူ 1 to 3ရဖြစ်တဲ့အတွက်ကျွန်တော် trade ခဲ့မယ်ဆိုရင်တော့ today 2ကဒီ win နေရှိမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကဒီ stop loss ကိုပစ်150လောက်ထိထားနေရဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီဒေါ်လာ100နဲ့အကောင့်တွေမှာကသူကနည်းနည်းလေး risk ပြဖြစ်တဲ့အတွက်ကျွန်တော်ဒီရက်ပိုင်းကတော့မထွေးပေးနဲ့စောင့်ကြည့်နေအောင်နော်နောက်နေ့ကြလို့ရှိရင်တော့ဒါကျွန်တော်စပြီးတော့ပြန်ပြီးတော့ trade ရမှာပါ stop loss ကြီးကများများထားတဲ့နေရာလို့ရှိရင်လည်းထားပြီးတော့ဗောနော်တော့နားနေတာဒါ3ရက်တော့မှရှိသွားပြီဆိုတော့ okay ဒါကကြတော့ဒါကျွန်တော်ရဲ့ strategy ကဒီ market ကဒီလိုအခြေအနေတွေတော့မှသူကလောက်တော့ဖြစ်နေပါသေးတယ်ဘာလို့မဲခေါ်တော့ပါ